ဇက်ပွဲကအပြစ်မှုတစ်ခုကလိမ်မိုင်းဆိုင်ရာစော်ကားရရောက်တယ်ဆိုပြီးလူပြောများနေတဲ့အောင်စပူဇမင်းသားချောလေးအောင်စပူကတော့အောင်မြင်လာတာနဲ့အမျှဝေဖန်မှုတွေကလည်းဒုနဲ့တည်းရင်ဆိုင်လာရပါတယ်။အောင်စပူဟာပထမဆုံးရုပ်ရှင်ဇာတ်ကားကြီးကိုစတင်ရိုက်ကူးနေရတာဖြစ်ပြီးအဆိုပါရုပ်ရှင်ဇာတ်ကားနဲ့ပတ်သက်တဲ့ဝေဖန်မှုတွေလည်းမြင့်တက်နေတာပါ။ဒါတွေမကပဲအခုလက်ရှိမှာလည်းအောင်စပူဇက်ပွဲထဲမှာလူရှင်တော်တယောက်ရဲ့ပြက်လုံးတစ်ခုကြောင့်ဝေဖန်စရာဖြစ်လာပြန်တာပါ။အောင်စပူနဲ့လူရှင်တော်တစ်တိုက်ကဇက်စင်ပေါ်မှာပြက်လုံးထုတ်ဖျော်ပြနေတဲ့အချိန်လူရှင်တော်တယောက်ကကလေးတယောက်ကိုချိပြီးပြက်လုံးထုတ်လာပါတယ်။အဆိုပါလူရှင်တော်ကကလေးရဲ့ဘောင်းမီကိုဆွဲချွတ်ပြီးကလေးအင်္ကာကိုပုတ်သက်ပြကပြက်လုံးထုတ်ခဲ့တာပါ။ယောက်ျားလေးဆိုတာဘာရှိရလဲဆိုပြီးလူရှင်တော်ကမိကွန်းထုတ်ကသူကိုယ်တိုင်ကပဲဖြေခဲ့ပြီးနောက်ကလေးငယ်ရဲ့ဘောင်းမီကိုလှက်ပြခဲ့ကပြက်ကွက်လုပ်ပြခဲ့တယ်လို့မျက်လှည့်ပြမယ်ယောက်ျားလေးကနေမိန်းမဖြစ်အောင်လုပ်ပြမယ်ဆိုပြီးကလေးရဲ့ဘောင်းမီကိုကလေးကပြန်ဆွဲယူနေတဲ့ကြားကအတင်းချွတ်ပြီးအင်္ကာကိုကင်တွယ်ပုတ်သက်ပြခဲ့တာဖြစ်ပါတယ်။ဒီပြက်လုံးကဟာတာပြက်ကွက်လို့ဆိုပေမဲ့ကလေးငယ်အတွက်တော့လိမ်မိုင်းဆိုင်ရာစော်ကားမှုများခဲ့တာပါဘလို့ပဲဟာတာလို့ဆိုကလေးငယ်တယောက်ရဲ့အင်္ကာကိုလူအများရှိမှပုတ်သက်ပြတာကမသိတော့လှပါဘူးကလေးကယောက်ျားလေးဖြစ်နေရင်တော့မှကလေးအတွက်နေရာခတ်စေမဲ့အပြုမှုမျိုးဖြစ်ပြီးပြည်သက်တွေရှိမှလည်းစိုးရတဲ့အပြုမှုတစ်ခုလိုဖြစ်နေကြတာပါဒါကြောင့်အောင်စပူဇက်အဖွဲ့ကိုပြည်သက်တချို့ကလိမ်မိုင်းဆိုင်ရာစော်ကားတယ်ဆိုပြီးသတ်မှတ်လာကြတာပါအောင်စပူကတော့ဒီပြောက်ကွက်ထဲမှာမပါဝင်ပေမဲ့သူကိုယ်တိုင်ကဘေးကနေကြည့်နေတာကြောင့်ဓာတ်ရိုက်မဟုတ်ရင်တော့တွယ်ဝိုက်တဲ့နည်းနဲ့ပါဝင်ပတ်သက်နေတာဖြစ်ပါတယ်ဇက်ပွဲကအပြုမှုတစ်ခုကလိမ်မိုင်းဆိုင်ရာစော်ကားတွေရောက်တယ်ဆိုပြီးလူပြောများနေတဲ့အောင်စပူဇက်အဖွဲ့ရဲ့လုပ်ရက်ပေါ်ဘလို့ထင်မြင်မိပါသလဲရှင်